အားလုံးပဲမင်္ဂလာပါဖူရီဇူဗီလော်လေးရနေပြီးတော့ပြန်လဲကျေဇူးလိုက်ပါရနော်ဒီတစ်ခါမှာတော့ဇူကဇူတို့မိသားစုတွေပြည့်ရတုံးအားသွားဆဖြစ်တဲ့ဆိုင်လေးကိုမျှဝေပေးခြင်းလိုပါရှင်ဆိုင်နာမည်လေးကထိုက်ကီဘာဂါဟောက်စ်တဲ့သူကနာမည်နဲ့လိုက်အောင်သူ့ဆိုင်ရဘာဂါလေးတွေကသူများနဲ့မတူပဲတတော်လေးကိုစားလို့ကောင်းပါရဲ့ရှင်ပြီးတော့ကလေးလေးတွေအတွက်အခုလိုမျိုးပေါ့နော်မီနီပလေးဂရောင်းလေးပါရှိတော့ဇူတို့လိုမျိုးမိသားစုလိုက်သွားခြင်းတဲ့လူတွေအတွက်တတော်လေးကိုအဆင်ပြေပါတယ်ဒီဆိုင်လေးကဘာကတင်မဟုတ်ပဲတခြားဟင်းပွဲလေးတွေရာလဲပေါ့နော်တော်တော်လေးစားလို့ကောင်းခဲ့လို့သူတို့အတွက်ကတော့အရန်ကိုတမိုးရှိတဲ့ပိတ်ရက်လေးဖြစ်ခဲ့ပါတယ်ရှင်သူတို့ကဆိုင်ခွဲကတော့နှစ်ဆိုင်ရှိတယ်တဆိုင်ကတီးလောက်ပါမှာပေါ့နော်ဇူးသွားစားခဲ့တဲ့ဆိုင်လေးကတော့သင်ငန်းကျွန်းမှာပါတန်သူမှာလမ်းမပေါ့တစ်ဆက်ကမတိုင်တဲ့နေရပေါ့နော်ဒီသင်ငန်းကျွန်းဆိုင်လေးကအရင်တော့ကကပီတန်မှာဖွင့်ခဲ့တဲ့ဆိုင်လေးလို့ပြောပါတယ်ဇူးတို့ကတော့မိသားစုလိုက်သွားတာမလို့စိတ်ကြိုက်တဝါကြီးမှစားခဲ့ပါတယ်ရှင်အဟုတ်ကဲ့ပါညီမလေးအဲ့ဆိုမမထားရင်ကုန်ရပြီပေါ့နော်မပွဲလေးတစ်ချက်ရှင်းပြပေးပါဟုတ်ကဲ့ဒါက original ဘာကကသူကစက်သားနဲ့ပါရှင်အသားတစ်ခက်ပါမယ် cheese ပါမယ်အော်ဟုတ်ကဲ့စက်သားရဲ့အသားကိုအပြန်သုံးတာ sauce လေညီမတို့ပေါ်ရင်တော့ sauce ကိုသုံးပြလာတာအော်ဟုတ်ကဲ့ပါညီမကဂျမ်ဘူဘာကကဒါတော့နောက်ဆုံးထပ်ထားတဲ့ menu ပါအော်ဟုတ်ကဲ့ဘာလို့သုံးတတ်ပါမယ်ပြီးချက်ဘူရော cheese ပေါ့ပါမယ်အော်ဟုတ်ဒါကတော့ဒီဘက်ကအသားနဲ့ပုံစံတော့တူတယ်အသားခွန်များသူကအသားတိုက်ကြည့်ဆုံးပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့အကိတ်ကြိုက်ရည်ဆိုအဲဟုတ်တယ်ဟုတ်မလို့လို့ဟုတ်ကဲ့ဒါကတော့ဝတ်သားနဲ့ဘာကအော်ဟုတ်ကဲ့ဝတ်သားနဲ့ပြရင်စားကျင်တယ်ဆိုရင်တော့အဆင်ပြေတော့တော့ပေါင်းထားတဲ့ဟာပြန်ပြီးသုံးတာအော်ဟုတ်ကဲ့ဟုတ်ကဲ့ cheese တော့မပါဘူးဒါပေမဲ့ဟိုအဲ့တော့ cheese ဆက်ထည့်ပြီးစားလို့ရအော်ဟုတ်ဟုတ်ကိုယ်စိတ်ကြိုက်ပေါ့နော်ဟုတ်ဟုတ်ကဲ့ဒီဘက်ကတော့ wash to ခောက်ဆဲပါရှင့်အော်ဟုတ်ကဲ့ခောက်ဆဲထဲမှာဆိုတော့ဒါကတော့အရင်ကသုံးတယ်အော်ဟုတ်ကဲ့ wash ခောက်ဆဲဘက်နဲ့ရတယ်ဂျုံခောက်ဆဲဘက်နဲ့ရတယ်ဂျုံခောက်ဆဲကတော့အစားများတယ်ရှင့်ဟုတ်ကဲ့ဟုတ်ကဲ့ဒီထဲမှာပါတဲ့အသားလုံးကတော့ညီမတို့ကိုယ်တိုင်လုပ်ပေးထားတဲ့အသားလုံးပေါ့နော်တာရှိခံနေမသုံးပါဘူးဒီမျိုးမသုံးပါဘူးပြီးချုံတော့လည်းတော့မသုံးပါဘူးအော်ဟုတ်ကဲ့အသုံးပေးထားရရှိဟုတ်ကဲ့ဒါတော့ဂျုံခောက်ဆဲနဲ့လုပ်ပေးထားဟုတ်ကဲ့ပါဟုတ်ကဲ့ဒီဘက်ကတော့စီချက်ခောက်ဆဲစီချက်ဟုတ်ကဲ့ဟုတ်အဲ့ဒါရရလေးတွေတော့အဆင်ပြေတော့မယ်အော်ဟုတ်မှဒါလေးတော့ကွက်တူအဲဟုတ်ဟုတ်ညီမရရဘက်ကတော့တီရှူးတော့ပြင်နေစားနေပါဟုတ်ကဲ့ပါဒါကတော့ထမင်းနဲ့မှာလုံးဝရောင်းရဆုံးပဲ။အော်ဟုတ်။သုံးသက်သားအောင်မှာမီးအေးတဲ့တေချာပေါင်းထားပြီးချက်ပေါင်းနေတယ်ပေါ့နော်။အော်ဟုတ်ကဲ့။ဝတ်သားနဲ့ထမင်းပါရှင့်။အော်ဟုတ်ကဲ့ပါညီမလေး။ဒါလေးကတော့အလူကျော်လေး။ချီပေါ်လုံးကအလူကျော်ပါ။အော်ဟုတ်။သူကလည်းမောင်ဆိုင်မှာတော့လေဆက်မီးမျိုးဆိုတာနဲ့ပဲတွေ့ကြတယ်။အော်ဟုတ်ကဲ့ပါ။ဆိုင်မှာဒါကိုရန်တော့ကညီမတို့ကိုရန်ထောင်းကိုရန်တော့ထားပါဘာလို့ဒီမိမဟုတ်ဘူး။ဟုတ်ကဲ့ပါ။လောကလည်းလုံးဝနေတိုက်တဲ့လူကလည်းများချီပေါ်လုံးလို့အော်ဟုတ်ဟုတ်ကဲ့ပါဟုတ်ကဲ့ဒါကတော့မကြီးစိဖြော်ရပါအော်ဟုတ်တယ်နော်ဒါလေးဒါကတော့ ready made ကိုတုံးမှာမို့ညီမတို့မကြီးသည့်အစ်စ်ကိုမှအနှစ်ကိုရန်ထုတ်ပြီးတော့လုပ်ထားတာရှင့်ဟုတ်ကဲ့ပါညီမတို့တော့ EP ရရှင့်ဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့ဆိုကျေးဇူးပါညီမလေးကျေးဇူးတင်ပါလို့ဟုတ်ကဲ့ပါရှင့်ဟုတ်ကဲ့ပါညီမလေးဟုတ်ကဲ့တော့မွေးနာလေအဆိုစုဘာကလေးစားပြီးတော့စားတော့မယ်နော်စားကြပါဦးရှင့်ဒီစားကြည့်လိုက်မယ်နော်ပါမုံသားတကယ်နူးအင်းဆော့စ်ကကြာကုန်မွေးနေရတယ်ဘာကစားရင်ပဲမရလို့မရအောင်အောက်ကြောက်အောက်စားနမောရတမတော့ဆော့ဆိုရနေလို့ကြိုးစားတယ်တကယ်ကိုနာမည်နဲ့လိုက်တယ်ပေါ့နော်တကယ်ကိုဘာဂါဟောက်ထိုက်ကီဘာဂါဟောက်ပေါ့နော်ဘာဂါတော်တော်ကောင်းတယ်ဟိုကကောင်းတယ်ဆွဲပဲဝဒန်းနပါကသူ cheese တော့မပါဘူးခုနကညီမလေးပြောသလိုပဲကိုကကို cheese ကြိုက်လို့ထည့်ပြီးတော့စားကြင်လဲရရပေါ့နော်တမျိုးလေးပဲဒါတော့မစားဘူးတခါမှဘာသားရတော့ညံ့ဝါပုံမှန်မှာပဲဒီအနောက်ကိုပို့ကြိုက်တယ်ဇူကတော့
好帅了，明年了。我们还在呢。告诉你啊，老王六年的了，八里了，六一边，那也打得到你妹的。他半个礼拜麻痹，他都耍赖我们，吃饱了没？找你讲，夜里啊，他烧死人都打不干。少些不公的劳力白添，喏。我去做饭呢。边上就做个呢，边上一点，不是滴溜溜凉下来没吧？喏。俺那木木的。อาชินใจรู้บ่เนาะอาชินแท้ไหลเด็ดดีอ๋อบ่จะจังอะไรจะโดนอะไรก่อนเนี่ยมาถ้าได้เราจะดูกองลงซาบมาให้ได้ด้วยเราพูดเปล่ากันเราอารมณ์บ่เนาะไม่ไม่ดูว่ากูก็ดูว่าคุณน้ำยอมยืดจิตอ่ะบ่ฉันไม่ได้ได้รู้สึกอะไรเราจะโดนสิ่งนี้咱俺这不骂他嘞，还供着嘛？什么？必须这边找的，那边来的，他在忙些。如果你们想见你的人，那么在家里也，在那家里也不能，还有没有的？叫他，啥的，亲亲实实的，你不能一边的打了。你家里来不忙的呀？都找你家里，来不忙的没几的路呗，这个啥路搞来要打你的呀？你？สีจะเลี้ยงยี่จีแล้วไหมตุ๊สีอะไรดีข้าวสวยตาลีอะไรตัดต่อเลี้ยงนู่นเนี่ยสาดอะไรแต่แกภาษากรุงเทพยันด้วยไหมสีจะเลี้ยงสาวไหมนะมั่งมวยเลยเนี่ยนั่นเลี้ยงแล้วอ่ะไปบ้างนั่นเลี้ยงตัดต่อเลี้ยงก่อน
Si jangan lagi mui biar. Lainnya. Duh, dah lah kakak yang lah. นั่นไงเยอะตัวเขาก็ได้ใจอืมอืมอืมปะปะปะเดี๋ยวได้แล้วปะอืมโอเคแล้วก็ยืนนั่นแหละ你真的是的。哎，你打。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 你
ကိုပါဘူးဟာလည်းကြည့်ဟုတ်ပါဘူးဟာလည်းကြည့်အောက်ကြောက်လို့အောက်နော်မေကောင်းပါအဲ့ဆောင်လာဘူးသူတို့ကောင်းတယ်သူတို့ကောင်းတယ်ဘူးမရတဲ့နေနေသူတို့ဆန်းနေဟာဆန်းလို့လည်းအရင်ကောင်းပါလေလို့ ဒီဇိုင်းလေးကိုလေးသူကတော့သူတို့လိုမျိုးပေါ့เนาะမိသားစုများတယ်ကလေးလက်ရှိရယ်သူတို့ရှင်အေးစစ်စစ်နဲ့လာထိုင်ပြီးတော့လေးစားလို့ရတယ်အဲကွန်လေးလက်အေးတယ်ဟိုမှာကလေးကစားတယ်ဘယ်သူသားလေးဆိုခွာအောင်မခွာဘူးအဲ့တော့လေဒီမှာလာစားလို့ရပါတယ်လို့ရတာလေးလေတော်တော်လေးကောင်းတယ်ပေါ့เนาะအဲလာဂျန်နယ်ဆိုကြလိတ်စာလေးကိုပေါ့မှာသူပြောပြပေးမယ်ပေါ့เนาะဈေးနှုန်းလေးလည်းသူကွန်မန့်မှာပြောပြပေးပါမယ်